ตะกี้ไม่ป่าวกูเนาะดิบักก็69ตะโจกันเนาะโหบักก็ถุ้ยแม่รอกระซาตมาติวนะต่อเซมมาเนาะป้าย6ไปกูซาเป็น2พัดยูยูโทกันเนาะดิปวยเลยก็ตลอดละบาเลยเนาะโอเค69โนซาเป็นซะโทอ่ะมะเนาะปวยซะบาเลยเปียก้องมาเนาะวนะละอ้อบาเกจโนเปอติเลียวเลยอาชาวาสนาชินิท่านเชลี่เนี่ยกินดีไปได้บ่เนาะก้องไล่ดาเนาะตะโจละอ้อบาเจ๊ยังมาเนี่ยเกดีบักก็รอ69ตะโจเปียเนาะโหบักก็รอวนะตอเซมมาเปียเนาะไปก็รอชอบไปกวยซาเป็น2พัดยูยูโทปาซาออกขันป่วยบาเปียก้องไล่ดาเนาะวนะชอบไปกวยโหปาจีนนี่รองไล่ไปแล้วถี่เนี่ยเนาะวนะก็จ้องเสียด้วยไม่တော့มะคับผิดได้กวยอุแท้ยังมะนับพันเราคับไม่เปียเนาะกวยอ่ะกวยก้องไล่ดาเนาะ69ရဲ့69ရဲ့ရှောက်ပေခွေရှင်းထောင်ကြီးကတော့ဆောဆောပေကြီးနဲ့လေသူတို့တုတ်ထားတယ်ဗျာเนาะတော်စင်ရဲလင်မူအခုလေဗျချင်းတယ်ဒါလေး69လည်းမရှိသေးတယ်ဘာလို့ကောင်းလာတယ်ကောင်းပါเนาะဝနလတ်အောပါဗျာဒီပိုင်းမြင်ရတော့ကျွန်တော်တို့ရှင်းထောင်နေနေစကားပြောမယ်เนาะရှင်းထောင်မှားတဲ့တို့ရတော့မိပါပြီဒေဝနာရဲ့ခေါင်းတိုက်ခြင်းရတော့ပိုက်မကြော်လိုက်ဘူးဗျာเนาะ let all ပါဗျာကဲ69တို့စားပစ် let allကောင်းလိုက်တာเนาะဝနလတ်ဘောခေါ်လိမ့်မယ်ကျွန်တော်ရဲ့ပေးတစ်လေးကိုဝိုင်းအောင်ရှင်းပေးကြတဲ့ဝါဒနာရှင်ကြီးကိုကျေးဇူးတင်ပါတယ်เนาะကောင်းလိုက်တာเนาะတကြိုးရှောက်ဝိတ်ခွဲယူအပေါ်ကနေဖွားကြီးကမိုးပြီးတော့ပုတ်ထားတာเนาะတကယ်ကိုကောင်းတယ်ပဲเนาะလတ်အောပါก้องมาเนาะวนะลัดอ้อบาคุณมินตันเนี่ยเสรุเบเนี่ยลําเลยซะมาติฮู้กูยิเนาะตรุยောက်เนาะဒီမှာသတင်းပို့မယ်ตรุตွားจုံမယ်လူဘာညာเนี่ยတော့အကိုတို့လည်းသိရမှာเนาะကျွန်တော်တကယ်မသိသီးလို့ပါก้องไล่จ๋าเนาะ69လတ်အောပါเนาะတကယ်ကိုတော်စင်းစားပစ်ထိုးခြင်းလဲကောင်းတယ်ဗျเนาะရှေ့လေးဖြုတ်ခြင်းလေးထိုးပြီးတော့မှတ်ယူပြမယ်အနေထားမှာ69ဟန်တာထားเนาะကောင်းတယ်ဗျကောင်းပါเนาะဝနလတ်အောပါစားပစ်ကလည်းနှစ်ဖက်ရိုးရိုးထိုးတော့ပွဲလေးတော့နည်းနည်းကြာနိုင်တယ်ဗျเนาะကောင်းလိုက်တာဗျเนาะကြည့်ပါအောင်ဗျာရက်ဆက်ပါတယ်ชอบเวกวยอยู่เนาะตลอดเมียๆป่าว่าได้ชิงก็ตะโจยยัดไล่ถี่ท่าเนาะ1 over เปียเนาะกูดูว่าတော့ဒါ1 name ขอท่าจาဖြစ်တဲ့အတွက်ตะมัดสีตัดไล่เนาะ1 over โอ้ตะโจยซะเป็นเนเน่เวเลยเนาะ let 1 over ยาอยู่ว่าโหยโหยโหยยาไล่ก้องไล่ดาเนาะตะโจ1 over ก้องไล่ดาเนาะวนะอตวินเนี่ยဝင်လာလုံးယူဇုံဖွားကြီးပုတ်ထွက်ว่ะเนาะတကယ်ဟိုအားပါပြင်းထန်တယ်เนาะ1 allရက်ဆက်ပါเนาะ69ရဲ့ရှင်းထောင်ကြီးကလည်းတကယ်ကြီးကိုတိကျကောင်းမွန်လွန်းတယ်လို့တော့မြင်တယ်ဗျာเนาะရှောက်ပေခွေကိုလိုက်ထောင်လာတာတတော်ကြီးကိုကောင်းမွန်တယ်ဗျာเนาะ1 all နေပါဘီကဲစင်ထွက်တယ်ဗျာเนาะ
one all ko bule kemet kemet si yo so ga song ya o han lai lu ma kaung lai da no 60 kon ta ke ho piao mian yi chaung lai da ta ke ho ta jo a chai phit da no de mae ro yauk bi tin ne de mae no chang ho yauk bi tin la pyo da wu ya ko ha la kaung lai da no ta jo 2 1 ma bian no ဝါဒနာရှင်လည်းမြင်တွေ့တဲ့အတိုင်းပဲတမတ်တမတ်ရဖို့ကတော့တကယ်ကိုမလွယ်ဘူးပါဘူးဗျာနော်ပိုက်ကလည်းရှောက်ပေခွဲစာပစ်ကလည်းနှစ်ဖက်ယူယူထိုးကစားသမားတွေကလည်းဒိတ်ဒိတ်ကျဲတွေဆိုတော့နော်ဟေးဝန္ဒရဲ့ပုံချင်းပိုက်ကျိုးတာဖြစ်တဲ့အတွက် 3-1 ပါဗျာ 3-1 ပါတကျိုးတို့သုံးမတ်ဝန္ဒတို့တမတ်ပါဗျာမိွားပြီအဝင်တဲ့ကဲတချိုးရဲ့ကြံချင်းကိုခရိုကန်တဲ့နေရာမှာတော့ပိုက်တိုးတယ်ဗျနော် 1-3 ဗျကဲတော်စင်တို့ဝနာတို့တမတ်ဒီဘက်ကတချိုး69 3မှတ်ပါဗျကဲနင်းနေကြပါတော့ဖြစ်တော့ပြီဆို69ကောင်းလိုက်တာเนาะတကြို3 1มา6ပေါင်းနဲ့ချိန်မှတ်တာဟိုဘက်ရှမ်းမှာ6ပေါင်းနဲ့ချိန်မှတ်တာဟိုဘက်ရှမ်းမှာမရောက်သေးပါဘူးဟုတ်ရောက်နေလားဩကြီးရောက်နေပြဟုတ်တယ်ဒီမဲ့တော့ကစားသမားရောက်နေကောင်းလိုက်တာเนาะ1-3ပါဗျဟုတ်တယ်ဦးထက်ကြီးရောက်နေပြเนาะဒီမဲ့တော့ကစားသမားတွေဟုတ်မှာကောင်းလိုက်တာเนาะတကြို 3-1 နည်းနည်းပြန်လာပြီဟောနေလားဒီလိုလဲဒီကိစ္စကလေးကမီးကြီးလို့ဆက်သွားအကြမ်းဆုံးလားအဲ့တော့ဘုန်းကြီးငါကြံတယ်လို့မမီးရဲ့တဲ့ငါလည်းတက်တာ69တို့ဓမ္မဝဏ္ဏတို့69တို့သုံးမဝဏ္ဏတို့ဓမ္မပါဗျာကောင်းလိုက်တာเนาะဝဏ္ဏစောချူးရေမရှိသေးဘူးကိုကြီးကဲ1-3ကောင်းလိုက်တာเนาะ69ရဲ့ရှင်းထောင်ကြီးရတယ်3-1မှာဆက်လေးကလောတက်တယ်ဆိုရင်ဘက်ကမတက်ဖြစ်ဘူးကိုကြီးเนาะတေပွဲဒီနေ့လားကိုကျော်စိုးမိုးရေဘယ်တေပွဲလဲကြာ1-3ပါကောင်းလိုက်တာဗျာเนาะတကြို 3-1 69ရဲ့ရှင်းထောင်တကြိုးရဲ့ပုတ်ရှင်းနေနေရတော့69တော့3မှတ်နဲ့ရှေ့ကနေပြေးနေတယ်เนาะ 3-1ကောင်းလေဗျာကောင်းလိုက်တာเนาะဝဏ္ဏရှောက်ပေကနှစ်ထပ်ကြီးပုတ်ထားတာပျောက်တယ်လေเนาะ 1-3 ဒီအထစ်နဲ့လေးချင်းတော်တော်ဒူးတက်မှာမဟုတ်ဗျမိမိကိုယ်ရမိမိအရင်လေးချင်းရမှာเนาะကိုယ်ပြီးမှသူများနဲ့လေးချင်းမှာเนาะအစီကံရှိမှရမှာเนาะကို 3-1 ပါဗျာ3-1 မှာ69တို့3မှတ်ပေါ်စင်တို့တမတ်ကောင်းပါတော့ဝဏပါနဲ့တယ်ဗျနော် 1-3 ကောင်းလိုက်တာနော်တကြို 3-1 မှာနော်6ပေခွဲတော့
ခုံပြန်ကြော်လွားသွားမလားအောင်မရဘူးနော်နှစ်ဖက်ဖိုက်တာကစားသမားတွေကတော့ဝနာရောတချိုးရောဂျန်နေလွင့်နေပဲနော်ကောင်းလိုက်တာဗျကောင်းလိုက်တာနော်ဝနာ1 3ပါဗျရီစိန်ဝနာချမှာဆိုအကိုကြီးရီစိန်ဝနာဆိုတော့ဒီဘက်ကမလွယ်ဘူးဗျဒါရိုးသားသားပြောတာပါနော်ရီစိန်ဝနာဆိုတော့ဒီဘက်ကပြေးရပြီနော်မခတ်ပါဘူးဒီဘက်ကကောင်းလိုက်တယ်နော်တကြို3 1ပါဗျအဝေးပြလိုက်ပြီမိပါပြီကဲဝန္ဒရဲ့ဇုံပုံရှင်ကတော့ပိုက်ကျိုးတာဖြစ်တဲ့အတွက် 4-1 ဖြစ်သွားပြီဗျာနော်တချိုးလို69လို4မှတ်ဝနာတို့တမတ်ပါဗျာနော် 4-1 ပါ4-1 ပါဗျာအေးအေးကြောရီစိန်နဲ့ဝနာနဲ့ဆိုရင်ဒီဘက်နှိပ်ပါရီစိန်နဲ့ဝနာဒီဘက်နှိပ်ပါဦးဘက်ချမ်းနော်ဘီကဲစင်ထွက်တယ်နော်14ကောင်းလိုက်တာနော်တကြို41ပါဒီစိန်ဝနာဆိုတော့ဟိုဘက်ကချတယ်ပဲနော်သူတို့ဒီဘက်ကနည်းနည်းလေးနှိပ်သွားမယ်နော်အကြံလာဒီဘက်ကမခတ်တော့ဘူးပါလေတော့ဟိုဘက်ကလက်အမှန်ရပါလိမ့်14ဘာကြီးအလုံးတိုင်းလည်းမဟုတ်ပါနဲ့ဟုတ်ကဲ့ရှိုင်းကူကူကြီးမောင်းလိုက်တာတော့တကြိုး41ပါဗျ69ရဲ့ချင်းထောင်ကြီးရတယ်တကယ်ကိုကျွတ်တယ်ဗျနော်အမှားရင်မရှိတလောက်ဘူးတောင်းလိုက်တာနော်ဝနာတကူလုံးအိုင်းနဲ့ရိုက်နေလို့ဗျနော်နှစ်ထက်ကြီးရတယ်14ပါဗျကဲတော်စင်ဝနာတမတ်ဒီဘက်က69တကြိုး4မှတ်ပါဗျနော်14ဟုတ်ကဲ့ဒီလိုတော့မှတ်ပါဟုတ်ကဲ့ကဲရှေ့ပြီးတဲ့ဝါဒနာရှင်ကြီးကိုရှောက်ရတကယ်ကျေးဇူးတင်ပါဗျာနော်ကျွန်တော်ပေးလေးအတက်လေးမို့လို့ရက်ဆက်တယ်နော်69ရဲ့ချင်းတော်ကြီးကြီးတောက်ပြီးတော့နော်တကြိုးအကြိုက်ကြီးဗျာ41ပါဗျာကောင်းနေစားဖက်ကလည်းကောင်းလိုက်တာနော်ဝနာ14ရှေ့ပြရတယ်ဟုတ်ကဲ့ဆိုင်းကူကြီးကျေးဇူးပါကြနော်ကြည့်ပါအောင်ဗျာချင်းထောင်တာကြီးတကယ်ဟိုရက်ဆက်လွန်းတယ်နော် 1441တချို့တို့လေးမှတ်ဝနာတို့တမတ်ပဲရပါသေးတယ်နော်ကောင်းတယ်စပစ်ကလည်းကောင်းလိုက်တာနော်ကြံချင်းတော့ဝနာခရိုဖြော့ချင်းလေးလိုက်ကြံထားတာတကယ်ကိုကောင်းမွန်ပါတယ်ဗျာနော်မဟုတ်ရင်တော့69တို့အမှတ်တက်ပါဗျအခုတော့14ចောင်းတက်မလာဘူးလားကိုကျော်မျိုးကြီးចောင်းတက်မျိုးလေးတို့မန်းလေးမှာသူတို့ training ရေလုပ်နေနော်ထိုင်ပွဲအတွက်ကောင်းလိုက်တယ်နော်တချို41ပါကဲဆယ်ခုနှစ်အောင်ပေးနေပြန်နော်ဒီဘက်ကတချို့တို့ဘက်က41ပါဗျမိပါပြီကောင်းလိုက်တာဗျာရက်ဆက်တယ်နော်69 51ဖြစ်သွားပြီเนาะ69ရဲ့ရှင်းထောင်တကြိုးရဲ့ပုံရှင်းနေနေရတော့69တို့ကတော့အမတ်
တမတ်ထက်ယူသွားပြီနော်51ပါဗျာကောင်းလိုက်တာနော်စားပစ်ကလည်းကောင်းလိုက်တာနော်ဝနာ15ပါကေကောင်းလိုက်တာဗျာနော်တကယ်ကိုရှောက်ပိတ်ခွဲအမြင့်မှာတော့လက်ကတကယ်ကိုအဓိကကျတယ်လို့တော့ကျွန်တော်မြင်တယ်ဗျာနော်ဒါလို့လဲဆိုလက်ထောင်မှနဲ့မလွယ်တော့ဘူးလေဗျာနော်ဒီဘက်ကတော့လက်ကတော့တော်တော်ကြီးကိုမှန်တယ်ဗျာနော်69ကမိွားပြီကမိပြန်ကောင်းပါရဲ့ဝနာ15ပါ69အပိုင်မိထားတဲ့အလုံးတော့စိတ်လိုက်တဲ့နေမှာပြတ်ပါသွားတယ်နော်မဟုတ်ရင်တော့69တို့အမှတ်တက်မှာဗျ69ကကိုလာကုန်းနဲ့ရံမဖြစ်ကြတော့ဘူးလားဟုတ်ကဲ့အကိုကြီးသူတို့ကကြတော့လေသူတို့ကပြောမနာဆိုမနာတွဲပြီဗျကိုလာကုန်းနဲ့69တကယ်သူတို့ကငယ်တွဲလို့ပြောတယ်ဗျနော်အရင်နဲ့သူတို့တွဲနေကြအတောင်တကုံဒီဘက်မှာသူတို့ဟိုဘက်ရွှေဘောက်ကံဘက်ဒီမှာသူတို့ကအရင်ကအတွဲတွေဗျနော်သူတို့လိုက်ခတ်ကြတယ်ကဲ69ရဲ့စာပေကတော့ပိုက်ထောက်ပြီးတော့ဝချမ်းပြဖို့ကြာသွားတာဖြစ်တဲ့အတွက်စစ်ဝမ်းဖြစ်သွားပြီဗျာနော်တကယ်ကို69ရဲ့စာပေကတော်တော်ကြီးကိုကောင်းသွားတယ်လို့မြင်တယ်ဗျာနော်အဓိကပြောချင်တာတော့69ရဲ့ရှင်းထောင်လေးတကယ်ကိုကောင်းတယ်ဗျာနော်တကယ်ကောင်းတကယ်ခန့်ရင်တကယ်ကောင်းတဲ့ကစားသမားတွေဗျာနော်ကောင်းလိုက်တာနော်ဝနာ69ကိုမနေရာမှာပြန်တွေ့ရတယ်သူ့ပွဲတွေဟုတ်တယ်ပြောရပြန်နော်တခြားနေရာတွေမှာသူ့လက်တာမပြေဆုံးနဲ့အတိုင်းဝမ်းဆိုတော့သူဒါသူပြောပြလို့ကျွန်တော်လည်းသိရတာပါနော်ကဲတချို့ရဲ့ဘတ်ရှင်ကတော့ပိုက်မကျော်လိုက်ဘူးပြန်နော်ဒူးစစ်ပါဗျလက်กว่าတယ်ကိုစော်လင်းရေဟုတ်ကဲ့ကိုကြီးဟောပေါ့သူတို့လဲကြိုက်လို့ခတ်တာဗောနော်ဟိုဘက်ကလဲလက်တော့နည်းနည်းกว่าဒါမဲ့စပိတ်ယူယူတို့ကြောတော်စင်းနည်းနည်းလေးတာတယ်လीเนาะဒီဘက်ကနှစ်ယောက်ထက်စာတယ်သူတို့လဲအဲ့လိုပုံစံမျိုးနဲ့ခတ်တာပါကောင်းလိုက်တာဗျเนาะ60ကောစစ်ဒူးပါရှောင်းစက်ခွန်တို့ရှောင်းမတ်ဝနာတို့နှစ်မတ်ပါဗျကောင်းလိုက်တာနော်69ရဲ့စားပိတ်ကြီးရတယ်မိွားပြီကောင်းလိုက်တာနော်69 72ပါနော်69ကတော့ပိုက်ပေါ်သွားဆိုပြီးတကြိုးပြောလိုက်တဲ့နေရာမှာတော့တကယ်ရှင်းတော့လည်းပိုက်ပေါ်ရောက်သွားတယ်ဗျနော်တကယ်လို့မရောက်ခဲ့ရင်တော့ဘေးရလူတွေကတော့ပြောကြဆိုရမယ့်ပုံစံမျိုးတွေမှာတော့ရှိတယ်ကနော်ဒါပေမဲ့လည်း तू ကရောက်အောင်တင်ထားနိုင်တာဖြစ်တဲ့အတွက်အကုန်လုံးကတော့တကယ်ကိုရှိကျူးရတယ်ဗျာလို့နော်မိကောင်းလိုက်တာဟိုး27ပါဗျာနော်ခိုင်းတဲ့တေဘွေဘယ်တော့လဲဆိုကိုနိုင်လင်းကဒီလာတယ်ဗျာနော်ကိုဒီလာတယ်ပါနော်ကျွန်တော်ကျွန်တော်ပူစာလေးလောက်ထားပြီဗျာနော်ကျွန်တော်ညနေသုံးဖို့မနေ့ကတော့တင်ပြီဗျာနော်ပူစာလေးလောက်ထားပြီပါပြီကောင်းလိုက်တာနော်72ပါဒီလာလေးပါနော်ကွနော်ဒီလာလေးဖြစ်ပါလေကဲ69စားပေးဝေးတယ်နော်27ပါဗျာကိုမမေးရေဒီလာလေးပဲကိုကြီးတိုင်းရလာလို့ရှင်တော့မှာနေပန်ချမ်းနဲ့ခေါင်းလေးကရင်မနဲ့ခက်ခိုင်းမှုတော့ရှိတယ်နေပန်ချမ်းခေါင်းလေးဖတ်မယ်ဟဲ့ခေါင်းလေးဖတ်မယ်ခေါင်းလိုက်တာနော်တချိုးနာမပေါ့လို့နာပလေးနာပလေးလေးမင်း72ပါနော်တချိုးတို့ခုနှစ်မှတ်တော်စင်တို့နှစ်မှတ်ပါဗျ
27 光谷瘟疫还蛮的屁事吧喏光来的光来的那的就搬来的喏 72 吧72好嘞，等到27吧。这今天看的不嘛，地盘严重没？估计那玻璃来高嘛，然后嘛，估计都来要的了喏。那玻璃把烧看玻璃撇高撇没了喏。好嘞，等到九72吧。哎，物流票也，偏南那边喏，物流票也。嗯。垃圾包，哎。搞来着喏，云南。都塞了嘛喏，云南也报新闻了，这叫阿爸的喏，超市空搞嘛玩的喏。ชาวสกลบอกมีเช่นนี้ขัดดาราเสียงดีมันน่าหวานไอ้เรื่องยุ่งจังกองไล่จันนอตาโจชาวสกลตัวดูน่ารู้ดูสุดเดียชีดีเปล่าเนาะดูสุดเดียชีดีเปล่าเนาะจังบอกมีเช่นว่าดำเขาบอกอย่างเขาเด็กกว่ากูไอ้เอ็ดเวเบลินเนาะกูเนี่ยเด็กวันเนี่ยตรงนู้นไปเลยเนาะเย็ดทับปากดีเนี่ยตรงว่าเย็ดทับปากดูเซเว่นมาเปล่าที่บอกว่าเส้นทองน่ะแต่เขาเก่าเนี่ยรู้ว่ามีอะไรไหมเนาะชาววัดน่าจะยี่กูยี่ปีนี่ดูกันเนาะแต่เขาเข้าเองแต่เขาเก่าเนี่ยก็สามสิบมาเลยเนาะแต่เขา72แบบนี้เนาะเก่าเลยจ้ะเนาะวันน่ะ27แบบนี้จันทร์เราดีมาตรงเด็กกูมาชี้เลยทุ่มไปจันทร์ป่วยได้เลยไปจีนมาแล้วเปล่าป่วยได้เลยจันทร์มาเรื่อยมาเลยเนาะอาลีรู้น่าเลยบีบัดชาววัดนะเนาะเอาเลยชูจอมาเรื่องเวลาเรื่องเวลามีกันบีวาบีก้าวมาเนาะวันน่ะตรีเซเป็นมาเนาะตอนนี้เนาะวันน่ะเราเลยทำมาอย่าบูตะเกียวคักยาชูท่าเลยเนาะตรีเซเป็นมาเนาะก้องเลยจ้าก้องเลยจ้าน้อยชาวสกุลนี่แหละ73บาทเนี่ยชาวสกุลปฏิลีอะไรชิมเนี่ยมาเนี่ยเอ๊ะอะไรมาหุบเอากูยี่ก้องเนี่ยวันน่ะ37อู้เอจอดาแล้วก็ยี่วันที่ตู้อะก้องมาเดินหาเราตุ๊บไปมาเดินหน้าเราเอ้ยก้าวมองเนาะก้าวมาเดินหน้าเราดูหลานเราดูเอ้ยขันไปมองเนาะอ่ะปงจันมีเปล่ามีก้าวไล่ตาตะโจเด็กเอวชาวสาวคนนี้เส้นทองอะไรลงว่าอามายมาชี้เดบ่าวเนาะ73บาทเนี่ย73บาทเอ้ยชาวสาวคนนี้สาบไปจูเลยเนาะ37เก๋วันนี้เป็นเช่นไรไปมาจอดรับเชิญด้วยไอ้ตัวนี้ใส่เชื้อมีเนาะชาวสกุลนู้ชิมไหมแบบก็วันนี้เราต้มมาบ้างเนาะไอ้ตัวนี้แบบเนาะไอ้ตัวนี้แบบ
မိပြီကဲတချိုးရဲ့ပြရှင်ဝေးတယ်နော်38ပါဟုတ်ကဲ့ကိုမျိုးကျော်စင်ကြီးအဓိကတော့ဒီကန်းကတော့ကျမရေးပြီးဆိုင်မယ်အစားတောက်လေးကြီးထိန်းနေနေလေးကစားမယ်ဗောနော်အကုန်လုံးအဲ့ဒါမှလည်းညတ်တော့မယ်နော်တချို့ကြောင့်အားကစားရေတော့6လုပ်တယ်ဟိုအားကစားလို့ဒါဘယ်ကမှတက်ရှိကျမ်းပါတင်ကြမို့အစားတောက်ကလည်းလူသေးရယ်နော်အစားတောက်ကယ်လိုရီကြီးထိန်းနေနေစားမယ်ဟုတ်ကဲ့မင်္ဂလာပါဆက်ပြောင်းဟုတ်ကဲ့ဆက်ပြောင်းပြောင်းဒီလိုလိုက်ပြောပြီးရလို့ဒီရလို့ဘယ်လိုပြောပြောပါဘာသာပြောပြောပြောပြီးလုပ်နော်ကျော်ရလိုက်မယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ရဟိုမှာရှိဘုံလာတယ်ပတ်ဖတ်ပြောဘယ်လိုဘုံလာတယ်အော်ရအားပါကျွန်တော်အေးရပြီဟုတ်ဟုတ်ဟုတ်အဲ့ကြောင့်ကြတာနော်ဝနာ6ပွေခွေယူခရိုကြီးကန်ချပါနော်ကြောက်စရာ39ပါဗျာယာယူပါအေးအေးပွဲလဲကောင်းသလိုပြီးမှမိုးလေးရလဲကောင်းလိုက်ပြကောင်းလိုက်တာနော်သကြိုး93ပါဗျာကောင်းတယ်နော်ဝနာ39ပါဗျကောင်းလိုက်တယ်နော်93ပါနော်အဓိကစကားပြောတာတော့69ရဲ့ရှင်းထောင်တော့လုံးဝအမှားရင်းမရှိသေးပါဘူးနော်ဒီကိုဖြည့်ပြီးထောင်ထားနိုင်တယ်နော်တော်ကောင်းပါလေမိပါပြီကောင်းပါနော်တန်3ဖြစ်သွားပြီဗျနော်69တော့တော့ဆယ်ချင်းနဲ့တူတကြိုးကတမတ်ယူပါပြီဗျနော်တန်3ပါဗျတန်3ပါမိပြီကတိတန်3ကောင်းတယ်နော်ဝနာ3တန်ပါဗျပထမပွဲလာတော့အခုကြီးသူတို့ကနှစ်ပွဲခတ်တာမဟုတ်လေတပွဲတည်းခတ်တာဒါဆက်ပွဲပါနော်တဲပွဲလည်းမဟုတ်ပါဘူးကြေးလည်းမများပါဘူးနော်အဓိကတော့မမှန်ကန်ကခတ်တဲ့ပွဲဆိုတော့ကျွန်တော်အရေးတန်းလွှင့်ပြီးပါပါနော်ကောင်းလိုက်ကြနော်တကြိုးတန်3ပါဗျာနော်ဟုတ်တယ်69ကြီးတကယ်လက်လံကောင်းချက်ကြီးอ่ะမိပြန်ပြီကဲကဲ69နဂံနဲ့ထောင်တချိုးရဲ့ရောင်းမြပုတ်ရှင်ရတော့လွဲချော်ရတော့เนาะ3တန်းပါဗျာเนาကျိုးပွဲတွေကျွန်တော်လည်းဒါမတိပဲနဲ့တွင်ခဲ့တဲ့ဟာလည်းရှိကောင်းရှိပါတယ်เนาะကျွန်တော်လည်းဒါပြန်ထားပါတယ်ဒါပေမဲ့လည်းအခုနောက်ပိုင်းတော့တေချာချက်ချင်းမဲ့နဲ့လိလာပြီးမှကျွန်တော်လည်းပွဲတွေတွင်ပါတယ်လောက်ပါတယ်ဒီကြီးအဲ့လိုပုံမျိုးအဓိကတော့ကျွန်တော်အတုအယောင်နဲ့မပေးပါဘူးကွာစိတ်ချပါเนาะကျွန်တော်ကျော်ဝဲရလိုက်ချင်ကိုကြီးမှာဘေးကြီးလောင်းတဲ့လူတွေကဒါကိုရဲ့ထမင်းချင်းကျေးဇူးရှင်တွေပဲလေเนาะအဲကြောင့်ကျွန်တော်ကတော့မှဟုတ်တယ်မမနာမလုပ်ပါဘူးစိတ်ချမနော်ကဲဝနာပါခြင်းလိုက်ထီးရဲ့နေရာမှာတော့ဖောင်းဝါဖြစ်တဲ့အတွက်တန်း3ပါဗျအဲကိုထွန်းလေးကမတွေ့ရကြပြီဆိုတော့ကျွန်တော်လည်းမတွေ့ဘူးကြီးเนาะကိုထွန်းလုံဟုတ်တယ်သူလည်းပဲပြောင်းလုံးပြီမိပြန်မိကဲစင်ထွက်တယ်เนาะ3တန်းဟုတ်တယ်ကိုမျိုးကြောက်တယ်ကျွန်တော်လည်းတကယ်မတွေ့ဘူးဗျချောပြီကျွန်တော်ကလောရအောင်မတော့သူ့ရှိဖုံးမာပြီးတော့ခေါ်မိတည်တယ်အဲ့တစ်ခေါက်တော့သူပြန်ခေါ်တယ်အဲ့အဲ့နည်းနည်းလေးစကားပြောပြတယ်ဒါပဲအဲ့နောက်ပိုင်းဆက်တော့မရှိတန်း3ပါဗျကိုထွန်းလေးကတော့မရှိဘူးကိုထွန်းလေးကမိမတော့ရှိရတယ်ဟုတ်မှာနော်
ကဲဘွေးချပါလားလေဝဏဘက်ကကြိုက်ကြီးရှိရယ်ကိုကြီးသူတို့လည်းကြိုက်မခတ်ကြမှာဗျာနော်ကိုကြီးဟမ်ကြည်ရှိရဘုဘက်လည်းကောင်းတယ်ကဲရင်မတော့ပြောပါနော်ကြိုက်ကြီးရှိရမလုံနဲ့တဲ့ဟိုဘက်ကလည်းကောင်းတယ်တဲ့နော်ကိုကြီးဘယ်ကွင်းလဲဗျလာကြည့်ချင်းလို့ကိုရဲကြီးဒါတောင်တကုံဟိုဘက်အစွန်ဘက်မှာဗျရွာလေးဘက်ကကွင်းပါကိုရဲကြီးလာခဲ့ဦးလေကျွန်တော်တော့မနေ့ကကိုရဲကြီးမလာလို့ဒီမှာကျွန်တော်ဟိုတောင်ဝက်လာလေးနဲ့ဝင်ပြီးတော့ခတ်လိုက်တာကြွားသွားတယ်ကိုရင်းနဲ့ဆိုတတရာပဲနော်ကောင်းလိုက်တယ်နော်ဝဏကိုရင်းကြီးဟာကိုရင်းသားလေးတွေကိုရင်းကြီးသားရဲ့ဘော်ဒါလေးလေခေါ်ခဲ့လေဒီမှာအတန်းလေးရှိရခတ်လို့ရပဲကိုကြီးနော်ဟိုရာသီဥတုကောင်းရင်ပြောပါတယ်นี่พี่เฮ้ยเอาลงเท่าไหร่ก่อนลงโฟดั้มมาโฟดั้มมาเปียบลากองๆโอเปนส่วนชะเมกูตะคงนี่โอเปนเจ้าไม่ขับผู้เลยกูเยเนาะโอเปนเจ้าโหบักก็บลูขับไม่ได้อไนไฟดีเนาะซาเปโอเปนนี่เปียကောင်းပါเนาะတန်း4ပါဗျာเนาะအကူကလည်းဒါအကူဖြစ်ချင်တဲ့ပုံစံမျိုးပြောတယ်ကျွန်တော်လက်ခံပါတယ်ကျွန်တော်နားလေလာခဲ့မဲ့စနေနေ့တည်းဟုတ်ကဲ့ကိုရဲကြီးလက်စကားပြောရင်ညောက်တကောင်မှမဟုတ်ဘူးလားဆရာလေးကိုမင်းမော့ခွင်ရင်မဟုတ်ဘူးကျွန်တော်တို့ကိုရဲကြီးတို့ကစနောက်နေကြတည်တယ်သူလည်းကွင်းဦးတည်ကျွန်တော်လည်းတက်တက်စနေကြเนาะ4တန်းပါဗျာသူကဒါလူတိုင်းလည်းလွင့်နေเนาะဒီကွင်းကဒါအကုန်လုံးတည်တယ်ကျွန်တော်တို့တက်တက်စနေကြကိုရဲကြီးတို့နဲ့ကောင်းလိုက်တယ်เนาะတချိုးတန်း4ပါဗျဥပျောင်စီဝန်နာဘက်ကခြေဆွဲခြေလွှဲလိုက်ပါတချိုးဘက်ကအကြိုက်လိုက်ပြီးပါမယ်ဟမ်ဥပျောင်စီဝန်နာဘက်ကတဲ့ခြေလွှဲလိုက်ပါတချိုးဘက်အကြိုက်ဩကိုထက်စော်ကြီးအကိုကြီးမဟုတ်ဘူးဟိုအကိုပြောတာ तू ကကြိုက်ခြေချမယ်ဆိုတော့ तू က open ပွဲကိုပြောတာကိုเนาะ open ကြောင့်ဟိုဘက်ကနေတယ်လေစားပစ်တွေလည်း open အဖိုက်နိုင်ဆိုတော့ဟိုဘက်ကမနိုင်နိုင်ဘူးလေဒီ6ပွဲကိုပြောတာပါနေရမရိုင်းနိုင်ဘူးအဲ့ကြောင့်ဟိုဘက်ကမလွယ်ဘူးလေနော်စားပစ်လည်းမရှိဘူးမှာအနိုင်လည်းမရှိဘူးအဲ့ကြောင့်မလို့သူပြောတာအဲ့လိုကိုထက်ဆိုရင်နော်တမျိုးလည်းမထင်ပါနဲ့သူလက်တာစတာဖြစ်ကောင်းဖြစ်မှာပါကောင်းလိုက်တာနော်တချိုးတန်း4ပါဗျာမဟုတ်ကိုလင်းစိုးရေဟွာအကိုကြီးလစ်စကားပြောတယ်ဗျာနော်လစ်ကောင်းကောင်းတရားနဲ့ဆိုတော့ဘယ်ချင်းအောင်ပြောလွယ်ဘူးဗျာဟိုဘက်လည်းအခုဆိုလိုတာရည်စိန်နဲ့ဝနမင်းရည်စိန်နဲ့ချပါလေရည်စိန်လောက်နဲ့ဆိုတော့ဟိုဘက်ကမလွယ်ဘူးပြနော်ဟိုဘက်ကမခတ်လောက်ကျွန်တော်အထင်ပြောတာပါရည်စိန်လောက်နဲ့ဆိုဟိုဘက်ကခတ်လို့မရဘူးလားဆိုတော့ရတယ်နည်းနည်းနှိမ့်သွားမယ်ပြနော်အပုံတွေရည်စိန်ကျောရှင်းစိန်လဲပါသွားပြီလေရှင်းစိန်ရှင်းထောင်နှစ်မျိုးပါသွားပြီစာပိတ်ကလည်းနည်းနည်းထိုးတတ်တယ်သူကကောင်းလိုက်တယ်เนาะတချိုးတန်း4ပါဗျာเนาะတချိုးတို့ဆယ်မှတ်ဒီဘက်ကတော်စင်တို့၄မှတ်ပါဗျာเนาะတော်စင်ဝင်တာ၄မှတ်ဟေးဟေးကဲတချိုးစားပြီးဝင်တာအချိန်မှာတလုံးပေါက်သွားဖြစ်တဲ့အတွက်11 4 11 4ပါมีแกสเซ็นถั่วတယ်เนาะ4 11ပါဗျာโฟ4 11ပါဗျာเนาะဟုတ်ဒီပွဲစဉ်ကနှစ်ဖက်မြတ်တက်တယ်เนาะကျွန်တော်ဒီမှာဒီကြီးကြီးอ่ะဟိုတော်စင်ဘက်ကပုံများတယ်တော်စင်ဘက်ကများတယ်5 11ပါမှာတကြိုးကြီးဘက်ကတကြိုးဘက်ကရွယ်လူတွေရှိပါတယ်များပါတယ်ဒါပေမဲ့တော်စင်ဘက်ကပုံများတယ်ဗျเนาะ
ကောင်းလဲကျွန်တော်စစ်အလေးပဲမှာတော်စင်တို့ဝနာတို့6မှတ်တချို့တို့7မှတ်ပါเนาะစစ်အလေးပဲစစ်အလေးပဲမှာဘာချုပ်ပဲဒီတူတဲ့မှာတော်စင်4သိန်းเนาะတူတူပဲဒီမှာလဲတတိညားလေဗျညားဒီပါကောင်းပါเนาะတချို့11စစ်ပါဗျကဲတချို့တို့7မှတ်ဝနာတို့ရှောက်မှတ်ပါဗျကောင်းနေစပစ်ကြည့်ရလားကောင်းလိုက်တယ်နော်ဝနစစ်11ပါကောင်းပါနော်11စစ်ပါမိပြီကောင်းလိုက်တာနော်ကောင်းလိုက်တာနော်ရှောက်ဆက်ကတော့စ조사ပန်းစားလိုက်ပြီမဲ့လေသူရဲ့ထောင်ချင်းကပါလာတာဖြစ်တဲ့တော့ဝနာတို့ကတော့အမှတ်ကိုဖန့်တားထားလိုက်တယ်နော်စစ်11ပါဗျာကြည့်ပါအောင်เนาะရှင်းထောင်လာရရက်ဆက်ပြီပြီကြည့်ပါအောင်เนาะရှင်းထောင်လာတဲ့ပိုက်ပေါ်မှာ၄ကြည့်ပဲ11စစ်ပါ11စစ်ပါဗျကောင်းလိုက်တယ်เนาะစစ်11မှာတော်စင်းထောင်ချင်းကြံနေတာကိုဝနာတော့ခလို့ပဲကန်သွားတယ်เนาะတကယ်ကောင်းနေဗျအေးကြည့်ပါဦးဗျာရှင်းထောင်တာရက်ဆက်လုံးပါเนาะ11စစ်ပါဗျဟမ်ကောင်းနော်မင်းကဝင်လာလေရနော်ကောင်းလိုက်တယ်နော်စစ်11မှာအလဲမစစ်ပါကဲကျွန်တော်ရဲ့ပေးအစ်စ်လေးကိုလည်းရှယ်လေးနဲ့ပြုလုပ်ပြီးတော့အခြားဝါသနာရှင်ခံပေးဖို့ရအောင်မယ်နော်ဒီကျေးဇူးတင်ပါရက်မိသွားပြီရက်ဆက်လုံးပါနော်69နကန်နဲ့တလုံးဆယ်ပြီးတော့တမတ်ယူသွားပြန်ပြီနော်တကြိုးကတော့တွဲစစ်ဖြစ်သွားပြီဗျာနော်ဝနာရဲ့ပုံရှင်လည်းကောင်းသလို69ဆယ်ချင်းကပိုကောင်းသွားတယ်နော်တွဲစစ်ပါဗျာကောင်းလိုက်တာနော်ဝနစစ်တွဲစစ်တွဲပါနော်ဝနာတို့6မှတ်တကြိုးတို့7မှတ်ကြည့်ပါရှင်းထောက်တာကောင်းလုံးတယ်ဗျ11စစ်ပါအတွဲစစ်ပါရှင်းထောက်တော့လုံးဝအမှားရင်းမရှိသေးပါဘူးနော်69ကောင်းပါနော်စစ်တွဲပါတတတ
ရှုပ်ပွဲတွေကြတော့ဘေးကြီးလို့ဒီလိုပွဲလေးကြောင့်ဘေးကြီးလို့ကတော့အဆင်ပြေတယ်ပဲเนาะဘာလို့လဲဆိုတော့နှစ်ဖက်မျှတက်ကြတယ်တစ်ဖက်ထက်တက်တဲ့ပွဲတွေကြတော့အဆင်မပြေဘူးကျွန်တော်လည်းဒီလိုမျိုးကစားသမားတွေပေးလိုက်ပါအဲ့လိုအချုပ်ချင်းတွေပါတိတ်ဟိုကစားသမားတွေအဲ့လိုမျိုးတိတ်မရှိဘူးပြနေတယ်ကျွန်တော်မရဘူးပြောလိုက်တယ်မရမကကြီးဟိုကစားသမားအဲ့လိုမျိုးလိုက်ပေးလိုက်ပါလေကျွန်တော်မရှိဘူးဘာလို့ဆိုတော့ဒီမှာလိုက်ပြီးအကောက်ရတယ်ကျွန်တော်မလုပ်အဲ့လိုမျိုးတိတ်ပြီးမလုပ်တာနော်ตายแย่เลยลุบอ่ะแต่ว่าอลุบเน่แหละไอ้ลูกคนนี้ดีกว่าเราลองเนี่ยวาสนาชินีก็ด่าตรุแล้วด่าลองเนี่ยลูกเนี่ยด่าปะสันชี้จับไปด่าตรุแล้วอภิญญ์ชี้ไอ้ปုံสันนี้แล้วลองจ้ะเนี่ยกูอ่ะไอ้ลูกนี้ย่าลงมีมั้ยดาว6ยีย่อไม่ยามมากเอาไลฟ์ไปจนมันชาไปทีคราวจ้ะจนไม่ยามไม่อยากเว้ยยูด่าไปเลยชอบไปโดนมาเลยကောင်းပါတော့တကြိုးကဲဟုတ်ပါတယ်ဆက်ပါဗျာကောင်းပါတယ်ရှမ်းပါဘာလို့ပါလဲဒါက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 ဘာလို့ပါလဲဟုတ်7ပါဗျကျွန်တော်တို့ဒါဒီမှာတွေ့တာတွေ့တာအဲ့လိုမျိုးမေးဒီခေါ်ပြောတော့လောက်ပဲဗျဒါကြီးဟဲ့ဟဲ့ရဲ့မရှိဘူးဗျကျွန်တော်တို့ကကြာသူတို့ရဲ့အနာကလမ်းကြောင်းတွေမြင်လို့ကျွန်တော်တို့ပြောပြတယ်ဒီလိုပုံစံလေးတွားဒီလိုပုံစံလေးနေသူတို့ကနားမလည်ဘူးဗျအတိပညာလေးညှော့တယ်လေပတ်တန်တို့ကဒီပတ်စံကြီးကိုပဲအဓိကထားရှာနေတဲ့ပုံစံမျိုးဖြစ်နေသူတို့ကြီးကကောင်းလိုက်တယ်နော်တကြိုးဟုတ်ဆဲမပါဗျကျွန်တော်ရှိပါတယ်ပထမပြကြကျွန်တော်မေးပြီးမယ်နော်ကျွန်တော်ဘလူတွေသူ့ကိုပြောပြတယ်ဘလူနေထိုင်ွားမယ်ပါညာပေါ့နော်ဆဲမဟုတ်ပါဗျဟုတ်7ပါ Okay 69တို့73မှတ်ဝနာတို့9မှတ်ပါဗျကောင်းလေစပစ်ကလည်းကောင်းလိုက်တော့7ဟုတ်ပါဗျကောင်းလိုက်တာဟုတ်7ပါအဲ့ပိုက်လျှောက်ပွဲကမှာတော့တကြိုးကတော့တကယ်ကိုကောင်းတယ်လို့မြင်တယ်เนาะပါချင်းတွေတော်တော်ကြီးလိုက်ထိထားနိုင်တယ်เนาะသူရဲ့လျှောက်ပွဲပေါ်ပုတ်ရှင်ကတော့ဝနာလောက်တော့အားမပါဘူးတို့ပြင်မဲ့လဲပါချင်းတွေတော်တော်များလိုက်ထိနိုင်တယ်ကဲ69ရဲ့စာပေဝနာချင်းမှာတလုံးပေါက်ွားဖြစ်တဲ့အတွက် point 7ဖြစ်သွားကြတယ်เนาะ point 7ပါဗျာpoint 7ပါ Okay ကိုမျိုးကြော်စင်မိပါပြီကောင်းလိုက်တာနဂံနဲ့ထောင်ပါကဲပြီးဆုံးပါ69တော့အဆုံးသက်လုံးတော့နဂံနဲ့ပဲထောင်ပြီးတော့တကြိုးအဆုံးသက်ထားနိုင်တာဖြစ်တဲ့အတွက်15မှတ်9